ဒီနေ့ပြောပြပေးသွားမယ့်ရုပ်ရှင်လေးကတော့ဂမ်နမလွမ်းဆွေးဖွဲ့ရများလို့အမည်ရတဲ့ကိုရီးယားရုပ်ရှင်ကားလေးပဲဖြစ်ပါတယ်။ဒီရုပ်ရှင်လေးကတော့ဂန်နမ်ပြည်နယ်ပေါ်ကနေပြန်တန်းနေတဲ့ရဟတ်ရင်လေးပေါ်မှာမုံဆိုတဲ့လူကနိုင်ငံရေးပါတီတစ်ခုရဲ့ဒါရိုက်တာကိုဂန်နမ်ပြည်နယ်အကြောင်းကိုရှင်းပြနေတာကနေစတယ်။ဒါရိုက်တာကလည်းဒီပြည်နယ်ကိုသဘောကျတော့မြင်းနေရချုပ်ဝယ်ဖို့သာအစီအစဉ်လုပ်လိုက်ဆိုပြီးတော့ပြောလိုက်တယ်။ဒီအခန်းမှာတော့စီးရင်သားရက်ွက်လေးတခုမှညီကိုတစ်ယောက်ကအမိုက်ကောင်းရင်ရှာတွေ့ရလေးတွေစိုင်းရင်းနဲ့ရှင်သန်နေရတဲ့ဘဝလေးကိုပြောပြထားတယ်။နှစ်ယောက်လုံးကစုပ်ပြတ်နေတဲ့အိမ်ဟောင်းလေးမှာအေးအေးချမ်းချမ်းနဲ့အိမ်ရင်တနေ့အိမ်ကောင်းလေးတခုမှနှစ်နှစ်ခြိုက်ခြိုက်အိမ်ရမယ်ဆိုတဲ့အတွေးလေးနဲ့ပေါ့။ကံမကောင်းစွာနဲ့ပဲသူတို့နေနေတဲ့ဒီနေရာကြီးကိုသက်ဆိုင်ရာကဖြိုချတော့မယ့်အကြောင်းကြားစာကိုရလိုက်ပြီးနောက်နေမှာပဲ။အိမ်နေတော့အိမ်အဖြိုခံလိုက်ရတဲ့အခါလန်နိုးသွားပြီးအပြင်ကိုထွက်လာဖြိုချတဲ့သူတွေပေါ့အော်ဟစ်ပြောဆိုလက်လန်းမီယာရိုက်ကြပေမဲ့လည်းအိမ်ဖြိုတာကိုတော့မတားနိုင်ခဲ့ပါဘူး။အဲ့အချိန်မှာအကြံပေးအရာရှိစုကနိုင်ငံရေးသမားတွေနဲ့တွေ့ဆုံပြီးဆွေးနွေးကြတယ်။အဲ့အထက်မှာအဆောက်အုံခွင့်ပြုမဲ့ကိစ္စတွေပါပါလာတယ်။တခုခုကိုကြံစီနေကြပြီးတော့ဂမ်နမ်ပြည်နယ်အတွက်အထူးစီမံချက်တွေလည်းပါတယ်။သူတို့ရဲ့ပထမအဦးဆုံးလုပ်ရမှာကတော့ပြိုင်ဘက်ပါတီရဲ့ရွေးကောက်ပွဲကိုဖျက်ဆီးပစ်ဖို့ပဲဖြစ်တယ်လို့ဆိုတယ်။အင်္ဂလာဖြိုးတဲ့သူတွေကသူတို့အလုပ်လုပ်တာကိုလာနောက်ရှက်လို့ညီကိုနှစ်ယောက်ကိုခေါ်သွားပြီးထိုးကျိတ်ပြိုင်နေကြတယ်။သူတို့ကောင်းဆောင်ကေလဲဝင်လာရောဒီနှစ်ယောက်ကိုစိုးကိုတွားဖို့ကားပေါ်တက်ခိုင်းလိုက်ဖို့ပြောတယ်။ကားပေါ်မှာတော့ကေကသူ့လူတွေကိုဟိုရောက်တာနဲ့မြင်မြင်သမျှကိုဖျက်ဆီးပစ်ဖို့ပြောတယ်။တွားရမယ့်နေရာကိုလည်းရောက်ရောတွေ့သမျှအကုန်ဖျက်ဆီးပစ်ကြတော့တာပဲ။ဟိုဘက်ကပြန်ခုခံတော့ညီကိုနှစ်ယောက်လူကွဲသွားကြတယ်။ပဲပြီးတော့တော့ဂျုံကယုံကိုလိုက်ရှာပေမဲ့မတွေ့ခဲ့ဘူး။နောက်တနေ့ကျတော့ယုံကိုမြန်တွေ့သေးလားဆိုပြီးတော့ကေရိုစီမာလာရှာပြန်တယ်။ကေကသူတို့အဖွဲ့မှာပါဖို့ပြောရင်လည်းမင်းကချတာတော်သားပဲ။ငါတို့နဲ့အတူတူလုပ်ရင်မင်းညီကိုပါရှာလို့ရတာပဲဆိုပြီးပြောတော့ဂျုံကလည်းသဘောတူလိုက်တယ်။ဂျုံကကေနဲ့အတူတူနေပြီးကေကလည်းကောင်းကောင်းဆက်ဆံပေးတယ်။ထမင်းစားရင်ယုံကသူ့ညီအရင်မဟုတ်ပဲတဲ့မိရမဲ့ကေဟာမှတွေ့ခဲ့ကြကြောင်းမှဖွင့်ပြောလိုက်တယ်။ကေရဲ့သမီးလေးကတော့ဆန်ပါ။တညပါကေကရုတ်တရက်တိုက်ခိုက်ခံလိုက်ရပြီးတော့ဓာတ်ထိုးခံလိုက်ရတယ်။ဂျုံကအမြန်ပြေးလာပြီးတော့ကူချပြီးတော့ဓာတ်ထိုးတဲ့လူတွေလည်းထွက်ပြေးသွားကြတယ်။တနေ့မှာတော့ကေကသူတို့အဖွဲ့ရဲ့ခေါင်းဆောင်ဒုံလဲအသက်ခံလိုက်ရတော့အဖွဲ့ဝင်တွေလည်းကိုလန်းကိုရှောက်ကြဖို့ပြောတယ်။သုံးနှစ်ကြာပြီးနောက်ဂျုံကဒီအလုပ်ကိုပဲဆက်လုပ်ပြီးကေရဲ့သူ့သမီးဆန်ရဲနဲ့အတူတူနေနေစေ။ကေကတော့ဂျုံကစက်ရုံတစ်ခုမှလုပ်နေတယ်လို့ပဲသိထားတာပေါ့။ချိန်ထားတဲ့ပတ်စံတွေပြန်ဆက်ဖို့ကေစီကိုတငယ်ချင်းဟောင်းကြီးကလာပြောနေတဲ့အခါတချိန်တည်းမှာပဲယုံကရန်လို့ခေါ်တဲ့တတိတယောက်စီမှာအလုံးလုံးနေပြီ။တတိကယုံကိုသူ့ဟိုတယ်ရဲ့အုပ်ချုပ်ခွင့်ယာရုပေးထားတာကိုကြည့်လိုက်ခြင်းအဖြစ်သူဘလောက်ယုံကြည်ထားကြောင်းတွေ့ရတယ်။ယုံကတော့တတိရဲ့ကောင်းမလေးစုံနဲ့ဖောက်ပြန်နေတယ်။ယုံကမင်းလို့ခေါ်တဲ့မိမတယောက်နဲ့တွေ့ပြီးကိရဲ့အကြွေးကိုဆက်ပေးခြင်းလို့ပတ်စံချေတယ်။မင်းကတော့သူမကိုအရင်ကူညီမှသူ့လိုတဲ့ပတ်စံပေးမယ်လို့ဆိုတယ်။သူမကဂမ်နမာမြေခွက်ဝယ်ချင်တာရှိနေတဲ့ရွာသူရွာသားတွေကိုလိမ်လည်ပြီးနေရောင်းခိုင်းစေချင်တာ။ဂျုံကလည်းပတ်စံလိုလေးတော့သူမအကြံကိုလက်ခံလိုက်ပြီးသူတို့ဂမ်နမ်ကိုသွားကြတယ်။သူတို့စီစဉ်အောင်မြင်တော့မင်းကဂျုံကိုလိုရာထက်ပတ်စံပို့ပေးလိုက်တယ်။ဂျုံကဒါများလာကြည်လားလို့ပြောတော့နောက်အစီအစဉ်အတွက်ပါချုပ်ပေးထားတာလို့ဆိုတယ်။မင်းကမြေနေရာတွေထပ်ဝယ်ချင်တာ။ဂျုံကသူ့လူတွေနဲ့နေရာသွားကြည့်တော့သူတို့ရဲ့ပြိုင်ပွဲအဖွဲ့ရန်ရဲ့အဖွဲ့ကလူတွေနဲ့တွေ့ရဲ့ဂျုံနဲ့ဆန်ကအိမ်လဲပြန်ရောသူတို့အိမ်ကိုမတရားဖျက်ဆီးနေတဲ့လူစုအဖွဲ့တွေနဲ့တွေ့ကြပြန်တယ်။ကေကတော့အိမ်ထဲမှာရှိနေပေမဲ့ဘာမှမပြောနိုင်ခဲ့ပါဘူး။ဂျုံလဲပြေးလာပြီးသူတို့တွေကိုချိုက်ရင်ငါအကျွေးတွေကိုပြန်ဆက်ပေးမယ်ဆိုပြီးတော့သူတို့ပါလာတဲ့ပဆန်လေးနဲ့ကောက်ပေါက်လိုက်တယ်။ထပ်ပြီးလာနောက်ရှိရင်မင်းတို့ကိုတပ်ပစ်မယ်ဆိုပြီးပါချိန်ချောက်လိုက်ပါတယ်။ဂျုံနဲ့သူ့လူတယောက်ကပိုင်ဆိုင်မှုဖိုင်တွေခိုးယူဖို့အဆောက်အုံနဲ့ဝင်ပြီးရှာနေတဲ့အချိန်ပြိုင်မဲ့ချန်ရဲ့လူတွေရောက်လာပြီးတော့ဖမ်းခေါ်လာတဲ့သူကိုစစ်ဆေးမေးမြန်းကြတယ်။ဖြစ်ချင်တော့အရာကဂျုံရဲ့ညီယုံဖြစ်နေရတယ်။ယုံကိုလည်းတွေ့ရောဂျုံကသူ့လူတွေကိုမင်းပြန်နှင်းလို့ပြောလိုက်ပြီးသူကတော့နေခဲ့လိုက်တယ်။ဂျမ်းမြဲလူတွေကယုံကိုအရှင်လက်လက်မြေမြုပ်တော့မဲ့အချိန်မှာဂျုံချိန်မီရောက်လာပြီးတော့ယုံကိုကယ်လိုက်နိုင်တယ်။သူနေတဲ့နေရာခေါ်သွားပြီးစကားပြောကြတော့ယုံကသူတို့ကွဲသွားကြပြီးသူသတိမေ့သွားတယ်။ပြန်သတိရလာတော့ယမ်စီရောက်နေတယ်ဆိုတာပဲ။စောပြတ်နှောင်းချနေတဲ့ဘဝနဲ့တော့မသေးခြင်းဘူး။ဒါကြောင့်ငါစူးစမ်းတယ်။နောက်ဆုံးတော့သူ့လူတွေတဲကတယောက်ဖြစ်လာတာပဲဆိုပြီးရှင်းပြတယ်။ဂျုံကအိမ်မက်ကြီးကြီးမက်ဖို့ထွေးလိုက်ပြီးတော့မင်းမလို့အကြံပေးရရှိစုနဲ့တွေးဖို့စီစဉ်ပေးနိုင်မလားလို့မေးလိုက်တယ်။နောက်တော့သူ့လူတွေကိုစုပြီးဂျန်နဲ့သူ့အပေါင်းပါတွေကိုရှင်းပြဖို့ဒါမှသာသူတို့လုတ်ပိုင်ခွင့်တွေပိုရှိလာမှာ။ဂျုံကတော့သူ့ရဲ့တိတ်တိတ်ပုံဟီးစားနဲ့ကားထဲမှာခိုးတွေ့ရင်ကောင်မလေးကရန်ကသူ့အိမ်ပြောင်းလာနေဖို့ပြောလို့ဂျုံရဲ့အကူအညီလိုတယ်လို့ပြောတော့ဂျုံကလည်းဒါကမင်းဘက်ကစာဖျားရောင်းခဲ့လို့ဖြစ်ရတာဆိုပြီးပြောကြရင်စိတ်ဆိုးပြီးကားတွေကထွက်သွားတယ်။
ရုံလဲလိုက်ထွက်ပြီးတော့ကောင်မလေးကိုလိုက်ခေါ်နေတော့ရံမြက်လူတစ်ယောက်ကကြားသွားပြီးတော့မင်းသာဟိုတယ်ရဲ့ဝင်ဝင်တချို့တဝက်ကိုငါ့ကိုပေးမယ်ဆိုရင်တထဲကိုဒီကိစ္စမပြောဘူးလို့ပြောနေရင်ရုံကသူ့ကိုတတ်လိုက်တယ်တတ်ပြီးတော့ဂျုံနဲ့တွေ့ပြီးငါတို့ခုပြဿနာကပုံများပြီးပုံပိုးဆိုးလာပြီကိုလူတွေကတယောက်ကိုတော့တတ်ခဲမိလိုက်ပြီးဆိုပြီးပြောတော့တယောက်သားအလောင်းကိုမြစ်ထဲပစ်ချပြီးအစာဖြောက်လိုက်ကြတယ်ဂျုံကယုံကိုသူနဲ့အတူအလုပ်လုပ်ပြီးဂျန်နဲ့သူ့လူတွေကိုနှိမ့်ထုတ်မဲ့အစီအစဉ်ကိုပြောတော့ယုံကကိုကြီးမဲလို့ပြောပေမဲ့ယမ်ကိုတော့သူတစ္ဆာမဖောက်ရဲသေးဘူးယုံနဲ့ချုံနဲ့ရောက်ပေါင်းပြီးဂျန်နဲ့သူ့အဖွဲ့တွေကိုတတ်တယ်ဂျမ်ကိုတော့ရေချိုးကန်ထဲမှာတတ်နိုင်ခဲ့တယ်အဲ့ချိန်မှာကိန်းတဲ့သူတမီးဆမ်ကဆမ်မြင့်ခင်မောလောင်းမိသားစုဝင်အနေနဲ့နှစ်ဖက်ညစာစားကြတယ်ဂျုံကိုတော့စောင့်နေပေမဲ့ဂျုံကပေါ်မလာဂျုံကဂျန်မင်းအရာရှိဆူနဲ့တွေ့ဆုံပြီးသူ့အတွက်အလုပ်လုပ်ပေးပါရစေလို့ပြောတော့ဆူကလည်းလက်ခံလိုက်တယ်အဲ့ချိန်မှာကေကဂျုံလုံနေတာတွေကိုတီသွားခင်ပြီးသူလုံးဝမကြိုက်ခင်ဘူးဂျုံလည်းအေးပြန်လာရောလက်သီးနဲ့ထိုးလိုက်ပြီးမင်းလူဆိုးဆက်ဖြစ်ချင်နေသေးတယ်ဆိုရင်အခုချက်ချင်းအိမ်ကဆင်းသွားဆိုပြီးပြောလိုက်တယ်ဂျုံနဲ့ယုံတွေ့တော့ယုံကရန်နဲ့ရောဘလို့လဲခက်ခွာခွာနေဖို့ပြောတော့ယုံကငါအဲ့လိုတော့မစင်းစားကြည့်ရသေးဘူးလို့ပဲဖြေလိုက်တယ်သူ့အကြံပေးအရာရှိစူကိုကိုညီပြီးသူ့အတွက်ရင်းနေရတယ်ရနိုင်တယ်လို့ဝယ်ပေးမယ်ဒါပေမဲ့ရန်ကိုတော့တတ်ဖို့မလိုသေးဘူးလို့ပြောလိုက်တော့ယုံကလည်းငါတို့သဘောတူထားတဲ့အတိုင်းပဲမြေကငါအတွက်ပတ်စံကတော့မင်းအတွက်ဆိုပြီးအော်ပြောလိုက်တယ်ပြီးတော့ယုံကကားထဲမှာသူ့လူတယောက်နဲ့စကားပြောနေတာကိုတွေ့ရတယ်ရွာသူရွာသားတွေကလည်းအလိန်ခံရပြီးသူတို့ပိုင်ဆိုင်တဲ့နေရာတွေကနေနှင်ထုတ်ခံနေကြရပြီးရန်နဲ့တပီးဘာဆက်လို့ရမလဲမီးတော့ယုံကအဲ့ဒါဂျုံကိုပဲအထားလိုက်လို့ဆိုတယ်ဆက်ပြီးဥက္ကဋ္ဌအဝါရဲ့မျိုးကိုဝယ်ဖို့စိတ်ဝင်စားလာကြပြီဒါပေမဲ့အဝါကရောင်းပေးမှာမဟုတ်ဘူးဆိုတာကိုသိတော့ဂျုံကသူ့သားကိုလူသားမှုတစ်ခုနဲ့ထောင်ချောက်ဆင်ပြီးအဖေကိုချိန်ချောက်လိုက်တယ်သူ့သားတက်လိုက်တယ်ဆိုပြီးအလောင်းနဲ့ဓာတ်ပုံတွေထုတ်ပြပြီးဒါကိုသာတင်ထားစေခြင်းနဲ့ဆိုရင်တန်ရာတော့ပေးရမယ်လို့ဆိုတယ်နောက်တော့ဂျုံကသူ့လိုချင်တာရသွားပြီးစုကိုလက်လွဲပေးလိုက်တော့မင်းတော်ရဲဆိုပြီးပြောရင်မြေပိုင်ဆိုင်မှုကိုယူသွားလိုက်တယ်ကျုံလည်းတယောက်တည်းရှိနေတော့နောက်ကနေခေါင်းကိုဒုံနဲ့ရိုက်ခံလိုက်ရတော့မိပြီးလဲချသွားတယ်။ကျုံတို့လာတော့ချိုးတုတ်ခံထားရပြီးရံကသူ့ကိုကြာပေါ်နဲ့ရိုက်နှိပ်စက်နေတယ်။အဲ့နေရာမှာယုံအပါဝင်သူ့လူတွေလည်းရှိနေတယ်။ရံကကျုံ့ဘွားစီကရခဲ့တဲ့မြေပိုင်ဆိုင်မှုကိုပေးဖို့မယားမချင်းတောင်းနေတော့ဂျုံကကေကိုအမြန်သွားတွေ့ပြီးဂျုံကိုကယ်ပေးဖို့ပြောတယ်။ကေနဲ့သူ့လူတွေကလည်းဂျုံကိုဖမ်းထားတဲ့နေရာကိုသွားပြီးမြေပိုင်ဆိုင်မှုကိုလာပေးတဲ့ပုံစံနဲ့ခြားကြပါလိမ့်ရော။ဂျုံကလည်းအတုပ်ခံထားရတဲ့ကျိုးကနေလွတ်သွားပေမဲ့ထပ်အချခံရပြီးလေပင်အညစ်ခံနေရတဲ့အချိန်ကေလာကယ်လိုက်နိုင်တယ်ရန်ကတော့သူ့လူတွေကိုမင်းတို့အတုံးမကြဘူးကွာဆိုပြီးပါရီကြီးရိုက်နေတော့သူ့လူတယောက်ကကျွန်တော်တို့ထဲမှာတရှိုးရှိနိုင်တယ်လို့ပြောတော့ရန်ကသူ့ရှေ့ခေါ်လာခဲ့လို့ဆိုရဲကေကဂျုံကိုအိမ်ပြန်ခေါ်သွားပြီးခဏအနားယူခိုင်းတယ်မကြခင်မှာပဲကေနဲ့သူ့လူတွေအဖမ်းခံရတယ်စုလဲအပါဝင်ပေါ့ဒါပေမဲ့စုကတော့သူ့အကိုကြီးနဲ့ခဏလေးအတွင်းပြန်လွတ်လာခဲ့တယ်ပြန်လွတ်လာတော့အကျံမေးရရှိပတ်ကုန်ကြော်တက်ဖို့ဂျုံကိုအကူညီတောင်းတယ်ဂျုံကလည်းအကျံစီအစ်စ်နဲ့သူ့ကိုဘလို့ထောက်ချောက်စေကြမလဲဆွေးနွေးကြတယ်ပတ်ကိုအတင်းဆေးတွေသုံးခိုင်းပြီးတော့မိမလာလေးနဲ့သွေးဆောင်ခိုင်းတယ်မနေ့ကသူနိုးလာတော့အတူတူအိတ်နေတဲ့သူကမိမမဟုတ်ပဲယောက်ျားဖြစ်နေတာကိုသိလိုက်ရတော့ဂျုံကသူ့တီပုံတွေကိုခမည်းမိမကိုသွားပြမယ်ဆိုပြီးချိန်ချောက်တော့ဟိုကလည်းကြောက်လန့်ပြီးအခုတော့ဖတ်ကဆွေရဲ့လက်ခုပ်ထဲကိုရောက်လာပြီးအစီအစဉ်အောင်မြင်သွားတော့ဂျုံကကေနဲ့သူ့လူတွေကိုလှုပ်ပေးဖို့စုကိုအကူညီခိုင်းတယ်ဆွေရဲ့အကူညီနဲ့ကိနေသူ့လူတွေလည်းလွတ်လာတော့ကေတမီဆမ်ကလည်းမင်္ဂလာဆောင်ပြီလက်ထပ်ပြီးတော့ဆမ်ကိုသူ့ယောက်ျားကအယမ်းနှိပ်ဆက်တော့ဂျုံကအဲ့လိုထမလို့ဖို့တတိပေးခဲ့ပေမဲ့ထနှိပ်ဆက်တော့ဂျုံလည်းမခံနိုင်တော့ပဲဆမ်ယောက်ျားကိုဆမ်အတွက်ရိုက်တက်ပါလေရောရုံလုံးနေရာတွေကိုရန်နဲ့သူ့လူတွေရိတ်မိသွားတယ်တချို့မဟုတ်ပါဘူးလို့အများယုံကြည်အောင်ပြောရင်ယုံကြည်လာအောင်ကစ်ကိုတက်ပြလိုက်တယ်။ဂျုံကတော့ဒီကိစ္စရဲ့နောက်ွယ်မှာယုံဖြစ်နေလိမ့်မယ်လို့ထင်ခဲ့တယ်။ဂျုံကယုံနဲ့တွေ့ပြီးသာဗနာပြီးသွားတာနဲ့ရဲနဲ့ညီနိုင်မှုအဆုံးဖြတ်လိုက်ကြတယ်။သာဗနာနေ့မှာတော့ရန်ရဲ့လူတွေကားပြင်းနဲ့ရောက်လာပြီးဂျုံနဲ့သူ့လူတွေကိုခြားကြတယ်။ဂျုံလည်းအရန်တော်သားထွက်လာပြီးပြန်ခြားတော့ရန်လူတွေကိုအနိုင်ချနိုင်ခဲ့တယ်။ဂျုံကလက်တော့ပြန်နိုင်ခဲ့ပြီးယုံကလည်းသူ့ဆရာနေရာကိုဆက်ခံမဲ့သူ့လိုပဲအကုန်လုံးကထင်ခဲ့ကြတယ်။ဂျုံဆုံနဲ့မင်းတို့ကသူတို့အောင်မြင်မှုအတွက်အောင်ပွဲခံနေကြတယ်။ခုတော့ကမ်နမ်ပြည်နယ်ကြီးတစ်ခုလုံးကိုသူတို့ထိန်းချုပ်နိုင်ခဲ့ပြီ။ဂျုံကသူ့ကောင်မလေးဆုံနဲ့လက်ထပ်ပွဲကျင်းပနေတဲ့အချိန်ဂျုံကထူးဆန်းတဲ့အကြည့်တွေနဲ့ကြည့်ပြီးတော့အပြင်ထွက်လေငင်းခံရင်ဂျုံကကေကိုယုံတက်ခဲ့မှန်းသိနေတယ်။ဂျုံကလည်းအပြင်ထွက်လာပြီးသူ့ဘေးမှာရပ်နေပေမဲ့ဂျုံကတော့ဘာမှမပြောဘူး။ဂျုံကသူ့ရံပံမလေးဆိုတာသိရပြီးငါတို့ပြောထားတဲ့အတိုင်းဆက်လုပ်မယ်လို့ပြောလိုက်တယ်။
ရန်ကိုရောရုပ်ရှင်ရုံထဲမှာတွေ့လိုက်ရပြီးတက်လိုက်တယ်။ဂျုံကအလင်းအမြန်မဲ့ရန်ရဲ့တနတ်ကိုယူလိုက်ပြီးရောရုံကိုချိန်ထားတယ်။ရုံရလမောင်းကိုတစ်ချက်ပြက်လိုက်ပြီးမင်းပါလို့ကိတ်ကိုတက်လိုက်ရတာလေလို့မေးလိုက်တယ်။အစကတော့ဂျုံကငြင်းမိမယ်ငြင်းလို့လည်းမရတော့ရောဝန်ခံလိုက်ရတယ်။ဂျုံကတကားနာကိုချိန်နေပေမဲ့သူ့လူတွေကဂျုံလူတွေချတာခံနေရပြီးဂျုံကမင်းလူတွေလာမကယ်နိုင်တော့ဘူးလို့ပြောရင်းနဲ့တစ်ချက်ထပ်ပြက်လိုက်တယ်။ဒါပေမဲ့ရုံကိုရှောင်ပြီးပြက်လိုက်တာမင်းငါရှိကနေထွက်သွားတော့ဆိုပြီးပြောတယ်။အခုတော့ဂျုံကဆိုးကိုပြန်သွားတဲ့ရထားပေါ်မှာရထားပေါ်ကလူတယောက်ကသူ့နာမည်မေးပြီးတနက်နေ့အချက်ပေါင်းများစွာပြက်လိုက်တယ်။ဂျုံလည်းရထားပေါ်ကပြုတ်ကျသွားပြီးဒဏ်ရာရီအပြည့်နဲ့ညီကြီးပေါ်မှာတော်သွားနေရပြီ။တစ်ချိန်တည်းမှာပဲဂျုံကလည်းအပြစ်ခံလိုက်ရတဲ့ဒဏ်ရာကိုပတ်တီးစီးပြီးတော့ဒီမျိုးကထွက်သွားဖို့စောင့်နေတဲ့သူ့မိမစီသွားရင်ခေါင်းကိုတနက်အပြစ်ခံလိုက်ရပြန်တယ်။အဘွေးရှင်ပွဲတွေကျင်းပနေတဲ့ဆိုးမှာတော့ဂန်နမ်ကဆိုးရဲ့တစိမ့်တရေတာဖြစ်သွားပြီလို့ကြေညာလိုက်တယ်။အကြံပေးရရှိစုကလည်းနိုင်ရရှိသွားပြီးသူ့လူချင်းတောင်းတနေတဲ့နိုင်ငံရေးဆိုင်ရာအုပ်ချုပ်ခွင့်တွေကိုရရှိခဲ့ပြီ။ရုပ်ရှင်လေးကတော့ဂျုံကမြေကြီးပေါ်မှာတောသွားနေရင်သူနဲ့ရှင်တို့ရဲ့အိမ်လေးသာအဖြိုးမခံလိုက်ရရင်အခုချိန်မလိုများဖြစ်နေမလဲဆိုပြီးတွေးနေရင်အဆုံးသတ်သွားတယ်။ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ Subscribe ဆိုတဲ့အန်ဒီလေးကိုနှိပ်ဖို့မမေ့နဲ့နော်။ဒီလိုဗီဒီယိုတော်လေးတွေမလွတ်တမ်းကြည့်ချင်တဲ့ဆိုရင်တော့ Notification ဆိုတဲ့ခေါင်းလောင်းလေးကိုနှိပ်ထားပြီးနော်။ကျေးဇူးတွေကိုအထူးကျေးဇူးတင်ရှိပါတယ်ရှင်။